မင်္ဂလာပါဇန်နဝါရီ17ရက်17နာရီချိန်ထိနောက်ဆုံးရပြည်တွင်သတင်းလေးကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကတော့စိုးသူအောင်ပါမြောက်ရီမြို့တောင်ဘက်ကဖလူးဒီသားတဝိုင်းမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေပုံမပြုတ်လုလာနိုင်ကြောင်းပြည်သူကို KNDF ကသတိပေးလိုက်ပါတယ်မတူဘီပလောက်ဝလမ်းပေါ်ကခမာယ334တရင်မိုင်းဆွဲတိုက်ခိုက်ခံရပြန်ပါတယ်နိုင်ငံတကာသတင်းတွေပတ်မှာတော့တရုတ်နိုင်ငံတီယန်ဂျင်မှာလူ14သန်းကိုကိုဗစ်ဆစ်ဆီးခဲ့ပါတယ်ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကရင်ပြည်နယ်မြဝတီမြို့တောင်ပတ်မှာရှိတဲ့ဖလူးဒေသတဝိုင်းမှာဒီကနေ့မနက်ပိုင်းတိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်ဖလူးနယ်ရသေးကူဒေသတွေမှာဇန်နဝါရီ17ရက်နေ့ဒီကနေ့မနက်အစောပိုင်းတွေကစစ်ကောင်စီတပ်ဘက်ကနေပြီးအမြောက်နယ်ပစ်ခတ်ထိုးစစ်ဆင်နေတာလို့သိရပါတယ်ဒါအပြင်မှာစစ်ကောင်စီတပ်နဲ့PDF, KNLA ပူပေါင်းတပ်ဖွဲ့တို့အကြားအပြင်အလံပြစ်ခတ်မှုကြောင့်လက်နက်ကြီးလက်နက်ငယ်အသံတွေကိုလည်းကြားနေရတယ်လို့ဒေသခံသတင်းရင်းမြစ်တွေကဆိုပါတယ်အချမ်းဘတ်စစ်ကောင်စီတပ်တွေဘက်ကမြဝတီနဲ့ကော့ကရိတ်မြို့နယ်တွေကတိုက်ပွဲတွေမှာအထိနာတာကြောင့်လက်နက်ကြီးတွေရဟရင်တွေအသုံးပြုပြစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်နေတာလည်းဖြစ်ပါတယ်ဒီလိုမျိုးအချမ်းဘတ်စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်မှုတွေလေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေသခံတောင်းနဲ့ချီပြီးလဲထွက်ပြေးသိမ်းရှောင်ခဲ့ရပြီဖြစ်ပါတယ်။ကရင်ပြည်တော့ကရင်နီပြည်ဘက်ကိုသွားကျင်ပါတယ်။ကရင်နီပြည်ဒီမော့စုနဲ့ရန်ကုန်မြို့တို့မှာအချမ်းဘတ်စစ်ကောင်စီတပ်တွေအထိနာနေတာကြောင့်လေကြောင်းတိုက်ခိုက်မှုတွေပုံမပြုတ်လုနိုင်ကြောင်းပြည်သူကို KNDF ကသတိပေးလိုက်ပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့လုံခြုံတဲ့အစီအမံတွေကြိုတင်လုံဆောင်ထားကြပါရန်နဲ့လုံခြုံတဲ့နေရာတွေမှာပဲနေထိုင်ကြဖို့ကိုလည်းဇန်နဝါရီ17ရက်မှာတိုက်တွန်းလိုက်ပါတယ်။အချမ်းဘတ်စစ်ကောင်စီတပ်နဲ့ကရင်ပြည်ပူးပေါင်းတပ်တို့တိုက်ပွဲပြင်းထန်နေရာဇန်နဝါရီ8-9-30စစ်စုပေါင်း3ရက်အတွင်းစစ်ကောင်စီတပ်သား40ထံမှနေတေဆုံးထားပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆီရမိထားတာပါအလားတူပဲဇန်နဝါရီ10ရက်မှာအချမ်းဘတ်စစ်ကောင်စီတပ်တွေဆွန့်ပစ်ထားခဲ့တဲ့သူတို့ရဲ့တပ်သားတစ်ယောက်ရဲ့အလောင်းကိုလည်းမိသားကျူပေးခဲ့ရကြောင်း KNDF ကဆိုပါတယ်တိုက်ပွဲတွေကြောင့်ရိုင်းကော်ဒေသခံထောက်ဝက်လောက်ဟာလည်းစစ်ပြေးသိမ်းရှောင်နေကြရပြီးမသားမသူတချို့ဟာလည်းပြည်သူတွေရဲ့နေအိမ်တွေကိုဖောက်ထွင်းခိုးယူမှုတွေပြုလုပ်နေကြောင်းသိရပါတယ်။ထို့သူတွေကိုလည်း KNDF ကပြင်းပြင်းထန်ထန်သတိပေးလိုက်ပြီးရိုင်းကော်မှာကြန့်ရှိခဲ့တဲ့ဒေသခံတွေကိုလည်းအိမ်အပြင်မထွက်ကြဘဲလုံခြုံရေးသတိပြုနေထိုင်ကြဖို့ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတိုက်တွန်းထားပါတယ်ခင်ဗျ။ဗိခရိုင်တနင်္လာရီမြို့နယ်တကူကျေးရွာမှာဇန်နဝါရီ10ရက်နေ့ညပိုင်းကစစ်ကောင်စီနဲ့ PDF တပ်ဖွဲ့တို့တိုက်ပွဲငယ်ဖြစ်ခဲ့ပြီးစစ်ကောင်စီဘက်က2ယောက်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒေသခံတွေစီကသိရပါတယ်တနင်္လာရီမြို့နယ်တကူရွာဒေသခံတယောက်ကတိုက်ပွဲဖြစ်တဲ့အချိန်မှာစစ်ကောင်စီဘက်ကလက်နက်ကြီး6ချက်ထုတယ်အပြန်အလှန်ပစ်ခတ်ရင်းနဲ့သူတို့ဘက်က2ယောက်ထိခိုက်ဒဏ်ရာရရှိသွားတယ်ပြောတယ်ဆိုပြီးသူကဆိုပါတယ်အဆိုပါတကူကြီးရွာမှာဇန်နဝါရီ10ရက်နေ့နေ့လယ်တနာရီမှာစစ်ကောင်စီဘက်ကကင်းထောက်လေရင်တစည်းပြန်ဝဲပြီးညနေ 9:15 မိနစ်အချိန်မှာတကူတန်တိုက်ကမ်းမှာရှိတဲ့စစ်ကောင်စီနဲ့တပ်ဖက်ကမ်းရှိတဲ့ PDF အဖွဲ့တို့တိုက်ပွဲ10မိနစ်လောက်ဖြစ်ပွားကြောင်းဒေသခံတွေစီကသိရပါတယ်။အချမ်းဘတ်စစ်ကောင်စီတပ်ဖွဲ့ဟာပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းတကူရွာမှာရွာသားတွေကိုဖမ်းဆီးပြီးလူသားတိုင်းအဖြစ်အသုံးပြုက PDF တွေကိုတောင်းနှင်းရှာဖွေရင်းဥယျာဉ်ခြံနဲ့အိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ကြောင်းသိရပါတယ်။ဒီတစ်ခါမှာတော့ချင်းပြည်နယ်ဘက်ကိုသွားကြင်ပါတယ်။မတူဘီမြို့နယ်မတူဘီပလောက်ဝကားလမ်းပေါ်ကနေမြေကန်တရင်ခမာယ334တရင်ကိုဇန်နဝါရီ10ရက်နေ့ညနေ 3:00 လောက်မှာ CDF မတူဘီတပ်ကအလစ်အငိုက်မိုင်းခွဲတက်ခိုက်တာကြောင့်စစ်ကောင်စီတပ်သား3ယောက်သေပြီးအများအပြားဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်စစ်ကောင်စီရဲ့မတရားဖမ်းဆီးတပ်ဖြတ်ခံရတဲ့ပြည်သူ10ယောက်အတွက်လက်စားချေတုံ့ပြန်ခဲ့တာလို့ CDF မတူဘီကပြောပါတယ်မတူဘီဟာခါလန်ကီလုံကျွာနဲ့လုံလော်ကျွာကြမှာဇန်နဝါရီ6ရက်နေ့ကစစ်ကောင်စီတပ်နဲ့ CDF မတူဘီတို့တိုက်ပွဲအပြင်းထန်ဖြစ်ခဲ့ပါတယ်စစ်ကောင်စီတပ်ကအင်အားအလုံးအရင်းနဲ့ထိုးစစ်ဆင်ခဲ့တာဖြစ်ပြီးဇန်နဝါရီ6ရက်နေ့နေ့လယ်ပိုင်းမှာကီလုံကျွာကလုံလော်ကျွာကိုသွားတဲ့ပြည်သူ၁၀ယောက်ကိုဖမ်းဆီးပြီးတဲ့နောက်လမ်းပြနဲ့လူသားဒိုင်းအစာအဖြစ်အသုံးပြုကရက်ဆက်စွာတပ်ဖြတ်ခဲ့တယ်လို့ကျွာဒေသခံတွေကသိရပါတယ် CDF မတူဘီတပ်ဖွဲ့ဝင်တွေအနေနဲ့လည်းအပြစ်မဲ့အရသာပြည်သူတွေတေဆုံးရတဲ့အပေါ်ဝမ်းနဲ့ကြေကွဲရပြီးစစ်ကောင်စီတပ်ကြာဆုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့ထုတ်ပြန်ထားပါတယ်
ပြီးခဲ့တဲ့ဇန်နဝါရီ9ရက်နဲ့10ရက်နေ့တွေကလည်းထဲဝေတပ်စခန်းကို CDF မတူပီတပ်ဖွဲ့ကတိုက်ခိုက်ရာစစ်ကောင်စီတပ်သား2ယောက်သေဆုံးခဲ့တယ်လို့ဆိုပါတယ်ခင်ဗျ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုသွားရအောင်ပါ။တရုတ်နိုင်ငံတီယန်ဂျင်မှာလူပေါင်း14တန်ကို COVID-19 စစ်ဆေးခဲ့ပါတယ်။အပြည့်အစုံကိုကြည့်အောင်ပါ။တရုတ်နိုင်ငံတီယန်ဂျင်မှာ Omicron မျိုးကွဲကူးစက်မှုနှစ်ခုအပါအဝင်မကြာသေးမီကယောဂါဖြစ်ပွားမှုမြင့်တက်လာတဲ့အတွက်လူပေါင်း14သန်းနေပါးကိုအိမ်မှာနေဖို့အကြံပြုခဲ့ကြောင်းနိုင်ငံပိုင်သတင်းမီဒီယာကကြေညာခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းက COVID ဖြစ်ပွားမှု20ကျော်ကိုတွေ့ရှိခဲ့ပြီးတဲ့နောက်ပိုင်းတီယန်ဂျင်ဟာစိုးရိမ်စရာနည်းမြစ်အသစ်တစ်ခုဖြစ်လာခဲ့ပြီးကူးစက်ခံရသူအများစုမှာပြည်ပကရောက်လာသူတွေဖြစ်တယ်လို့အမျိုးသားကျန်းမာရေးကော်မရှင်ကပြောကြားခဲ့ပါတယ်။၎င်းတို့ထဲမှာ Omicron ကူးစက်မှုနှစ်ခုအပါအဝင်မူလာတန်းနဲ့အလဲတန်းကလေးတွေမှာကူးစက်မှု15ခုပါဝင်ကြောင်းပြည်တွင်းမီဒီယာတွေမှာဖော်ပြခဲ့ကြပါတယ်။မြို့တော်ဘေကျင်းအနီးကမြို့တော်တီယန်ဂျင်မှာအစုလိုက်အပြုံလိုက်စမ်းသပ်မှုကို January 6ရက်တနင်္ဂနွေနေ့အစောပိုင်းကစတင်ခဲ့ပြီးဒေသခံတွေကိုရက်ရွာအဆင့်စစ်ဆေးခံဖို့အတွက်အိမ်မှာနေကြဖို့အကြံပြုထားပေမဲ့ယခုအချိန်ထိအောင်တင်းကျပ်တဲ့ lockdown အမိန့်ချမှတ်တာမျိုးမတွေ့ရသေးပါဘူး။တရုတ်အာဏာပိုင်တွေဟာနိုင်ငံအနောက်မြောက်ပိုင်းရှီအန်မှာဗဟိုပြုတဲ့ကြီးမားတဲ့ယောဂါဖြစ်ပွားမှုနဲ့အတူရုန်းကန်နေရပြီးယောဂါဖြစ်ပွားမှုကိုထိန်းချုပ်နိုင်ဖို့အတွက်နိုင်ငံရဲ့လုံးဝတိမခန့်တဲ့တင်းကျပ်တဲ့မူဝါဒများအတိုင်းအစုလိုက်အပြုံလိုက်စစ်ဆေးမှုတွေတောက်လျှောက်ပြုလုပ်လာခဲ့ပါတယ်။2019ခုနှစ်ကကိုရိုနာဗိုင်းရပ်စ်ကိုပထမဆုံးတွေ့ရှိခဲ့တဲ့တရုတ်ဟာယခုအချိန်ထိအောင် Omicron ကူးစက်မှုလက်တဆုပ်စာကိုသာအစီရင်ခံခဲ့ပါတယ်။တန်ကျန်းမျိုးကံတွေကပြောပြရမှာ၎င်းတို့အားလုံးယောဂါကင်းရှင်းကြောင်းစမ်းသပ်ချက်ကိုမရမချင်းတရုတ်ကလူတွေအားလုံးနေတူအများသူငါတေယူပို့ဆောင်ရေးနဲ့အခြားအခြေအနေများမှာတင်ပြဖို့လိုအပ်တဲ့ကိုဗစ်ကင်းစင်ကြောင်းစမတ်ဖုန်းကတ်ကိုရရှိမှာမဟုတ်ဘူးလို့ဆိုပါတယ်။တန်ကျန်းဟာဘေကျင်းမြို့ရဲ့အရှိတောင်ဘက်ကီလိုမီတာ150အကွာမှာရှိတဲ့အဓိကစိတ်ကမ်းမြို့ဖြစ်ပါတယ်။မြစီမားရဲ့သတင်းစီစဉ်ကိုဒီမှာခဏရင်နာကြင်ပါတယ်။ကြည့်ရှုခဲ့ကြတဲ့မိဘပြည်သူသူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်